မိတ်ဆွေများအားလုံးပဲမင်္ဂလာပါဆွေဆောင်ရဲ့ channel ကနေပြန်လေးကြိုဆိုလိုက်ပါရစေကျွန်တော်ခုတင်ဆက်ပေးမယ့်အကြောင်းအရာလေးကတော့အသက်နဲ့အတူအသည့်တွေလည်းကြီးလာစေခြင်းနဲ့ဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့ပုံဝန်ကျင်မှာအသက်သာကြီးနေပေမဲ့ယဉ်ကျေးမှုနားမလည်တဲ့လူတွေလူကတာဟိတ်ကြီးဟန့်ကြီးနဲ့တိတက်နားလည်မှုနည်းနည်းလေးမှမရှိတဲ့လူတွေကိုတွေ့ဘူးကြုံဘူးကြမှာပါဒီလိုမျိုးကြုံရရင်ဘေးလူတွေအနေနဲ့အရန်ကိုစိတ်ညစ်ရတယ်လို့ပုံဝန်ကျင်ကိုလည်းအရန်အနှောက်အယှက်ဖြစ်စေပါတယ်ဒါဟာတနည်းပြောရရင်အသိပညာဗဟုသုတနဲ့ပါတဲ့အခါရင်းချမ်းမှုမရှိတဲ့အခါဒီလိုစိတ်မျိုးထားမိဖို့အရန်ကိုလွယ်ကူပါတယ်။ဒါကြောင့်ကျွန်တော်တို့တွေတဖြည်းဖြည်းအသက်ကြီးလာတာနဲ့မျှအသိတွေရင်းချမ်းမှုတွေလည်းတိုးလာဖို့လိုအပ်ပါတယ်။ဒီလိုမှပဲကိုယ်အသက်ရွယ်နဲ့အလိုက်ပုံဝန်းကျင်နဲ့တဟဇာတာဖြစ်အောင်ပါပါနဲ့နဲ့နေထိုင်တတ်မှာပါ။ဆိုတော့ဒီလိုမျိုးစမန်းကြကြနေထိုင်တတ်ဖို့အတွက်လိုအပ်တဲ့အဓိကအချက်တချို့ကိုဖော်ပြပေးလိုက်ပါရခင်ဗျာ။ကိုထိန်းချုပ်ဖို့လိုပါတယ်။လောကမှာထိန်းချုပ်ဖို့အခက်အခဲဆုံးအရာကမိမိကိုယ်တိုင်ပဲဖြစ်ပါတယ်။ကိုထိန်းချုပ်နိုင်မှုမရှိတဲ့သူကစိတ်လိုလိုက်ပြီးပြောဆိုတတ်ပါတယ်။ပြုမှုတတ်ပါတယ်။စီကံဖောက်တတ်ပါတယ်။ဥပမာကိုမထိန်းချုပ်နိုင်လို့လုံရမယ့်အလုပ်တွေအချိန်ဆွဲပြီးကမောက်ကမဖြစ်ရတာမျိုးတွေဖြစ်တတ်ပါတယ်။အဲ့ဒီတော့ကိုထိန်းချုပ်နိုင်မှုနည်းပါးလေးလေးပျက်စီးဖို့လွယ်ကူလေးလေးပါပဲ။အများသူငါနဲ့ဆက်ဆံတဲ့နေရာမှာရောစိတ်အလိုအလိုက်တုံ့ပြန်ပြောဆိုတာမျိုးမဟုတ်ပဲကိုထိန်းချုပ်ပြီးတတိလေးနဲ့အခြေအနေလိုက်ပြုတ်မှုမှသာတင့်တော်ရကြမှာပါ။ဒါကြောင့်ကိုယ်တိုင်အတွက်ရောပတ်ဝန်းကျင်အတွက်ပါမိမိကိုယ်တိုင်ထိန်းချုပ်နိုင်မှုကမရှိမဖြစ်လိုအပ်တဲ့အရာပဲဖြစ်ပါတယ်။နှိမ့်ချစွာသင်ယူပါ။ကျွန်တော်တို့တွေမှာငါဆိုတဲ့မာနကအတော်ဖြောက်ရခတ်ပါတယ်။အထူးသဖြင့်မြူးတမှုစာလောက်အတိကိုတကပါထင်တတ်တဲ့လူတွေဆိုရင်မြောက်ကျွမ်းမြောက်ကျွမ်းနဲ့ဘသူပြောတာမှနားမတောင်ငါပြောတာပဲအမှန်ရဲ့လို့မှတ်ယူတတ်ကြပါတယ်။ခစ်တူကွာခြားလာတဲ့အခါအသည့်တွေလည်းကွဲပြားလာပါတယ်။ဒါပေမဲ့လူငယ်တွေပြောတာကိုနားမထောင်ဘဲဒါမှဒါဆိုပြီးခေါင်းမတက်ကြတဲ့တချို့လူကြီးတွေလည်းရှိတတ်ကြပါတယ်။ကျွန်တော်တို့တွေဟာအမြဲတမ်းမမှန်ကန်နိုင်ပါဘူး။ဘလောက်ပဲတော်နေတယ်ဆိုအောင်တော့တချို့တော့နေရာတွေမှာမှားရင်သွားနိုင်တာတွေမော်တော်တဆဖြစ်သွားနိုင်တာတွေရှိပါတယ်။ဒါဟာလူတဘာဝပါပဲ။ဒါကြောင့်နှိမ့်ချစွာတင်ယူတတ်တဲ့စိတ်ရှိဖို့လိုပါတယ်။ကိုယ့်ထက်ကြီးသည်ငယ်သည်တွေးမနေဘဲတည်ယူသင့်ရင်အတူယူသင့်ရင်ငယ်သူစီကပဲဖြစ်ဖြစ်လက်ခံတင်ယူတတ်ဖို့လိုပါတယ်။ဒီလိုမှသာကိုဟာပို့ပြီးပညာရှိတဲ့လူတစ်ယောက်ဖြစ်လာနိုင်မှာပါ။ယဉ်ကျေးမှုကိုနားလည်ပါ။ယဉ်ကျေးမှုဆိုတဲ့အရာကအပြောလွယ်တယ်လို့အတော်နားလည်ရခက်ပါတယ်။တခါတလေကျွန်တော်တို့လည်းကိုတောင်မသိလိုက်ပဲယဉ်ကျေးမှုမဲ့စေတဲ့အပြုမှုမျိုးကိုပြုမှုတတ်တဲ့အချိန်တွေရှိတတ်ပါတယ်။မသိလို့လုံးမိတာကစင်ကြင်နိုင်တာမို့အပြစ်မတင်ပေမဲ့တိတိယက်နဲ့ကျူးလွန်တာကတော့တော်တော်လေးကိုယဉ်ကျေးမှုမရှိရရောက်ပါတယ်။ဥပမာကွန်တတွေမထွေးရဆိုတဲ့နေရာမှာကွန်တတွေတွေနဲ့ပြည့်နေတာမျိုးအမိုက်မပြည့်ရဆိုတဲ့နေရာမှာအမိုက်တွေပုံနေတာမျိုးဘတ်စကားပေါ်လို public နေရာမျိုးမှာအတန်အကျဲကြီးစကားပြောတာတွေတချင်းဖွင့်တာတွေဟာကျွန်တော်တို့တွေအမှုမဲ့အမှတ်မဲ့နဲ့ကျူးလွန်နေမိတတ်ကြတဲ့အရာလေးတွေပဲဖြစ်ပါတယ်။ဒါကြောင့်ဒီလိုအသေးမွှားလေးတွေကစားယဉ်ကျေးမှုဆိုတဲ့အရာတွေကိုကျွန်တော်တို့နားလည်ပြီးလိုင်းနာကြပါမှာကျွန်တော်တို့ကိုယ်တိုင်အပြင်ပတ်ဝန်းကျင်နဲ့တိုင်းပြည်လေတစားတစားတိုးတက်လာနိုင်မှာဖြစ်ပါတယ်။အမားကိုဝန်ခံရဲဖို့လိုပါတယ်။အမားကိုဝန်ခံဖို့ဆိုတာတကယ်ကိုမလွယ်ကူပါဘူးကျွန်တော်ကိုယ်တိုင်လည်းအရင်တော့ကအမားဆိုလုံးဝဝန်မခံချင်ပါဘူးမားတာတိနေလေနောက်တစ်ခါမှမားအောင်လုပ်မယ်မားတာတော့ဝန်မခံဘူးမတောင်းပန်ဘူးဒါကျွန်တော်စိတ်ပါဒါပေမဲ့ဒါဟာမားရွံ့ပါတယ်တကယ်စမတ်ကြတဲ့လူပညာရှိတဲ့လူကသူ့မားကြောင့်တိရင်သူ့အမားကိုဝန်ခံဖို့သူ့အမားကနေတင်ယူဖို့ဘယ်တော့မှဝန်မလေးတတ်ပါဘူးကိုဟာလူကြီးပဲဖြစ်နေဖြစ်နေလူငယ်ပဲဖြစ်နေဖြစ်နေမားမှန်းတိရင်အမားကိုဝေခံနိုင်ခြင်းကတကယ်ပညာရှိအပြုမှုဖြစ်ပါတယ်။ပြီးတော့ဒီအမားကနေတင်ယူရင်ကိုယ်တိုင်လည်းအတိတိုးသလိုနောက်တစ်ခါထပ်တူအမားမျိုးလည်းမရှိနိုင်တော့ပါဘူး။ဒါကြောင့်မှားတယ်ဆိုတာရှက်စရာတစ်ခုမဟုတ်တာမို့ကိုယ်ဘသူပဲဖြစ်နေဖြစ်နေမှားမှန်းသိရင်အမားကိုဝေခံရဲဖို့နဲ့အမားကနေတင်ယူတတ်တဲ့အကျင့်လေးရှိထားဖို့တော့လိုအပ်ပါမယ်။ကိုမြင့်တင်ရမယ်။တိုးတက်မှုမရှိတဲ့လူဟာရှင်လျက်နဲ့တည်နေသူများတာဖြစ်ပါတယ်။လူတိုင်းမှာကိုမြင့်တင်ရမယ်တာဝန်ကိုစီရှိပါတယ်။ဒါကြောင့်လည်းပညာဆိုတာဘယ်တော့မှတင်မကုန်ဘူးရဲ့လို့ဆိုခဲ့ကြတာဖြစ်ပါတယ်။အခုချိန်ပညာအရာမှာထူးချွန်ထမ်းမြတ်တဲ့လူတွေတကယ်ပညာရှိတွေအောင်မြင်နေသူတွေကိုကြည့်လိုက်ရင်သူတို့ကိုသူတို့မြင့်တင်တဲ့လုပ်ငန်းစဉ်ကိုဘယ်တော့မှမရက်တန့်ကြပါဘူး။စာအုပ်တွေနည်းပညာတွေလူတွေပတ်ဝန်းကျင်တွေစတဲ့အမျိုးမျိုးသောအရင်းမြစ်ကနေတင်ယူရင်လေ့လာရင်သူတို့ကိုသူတို့တစားတစားမြင့်တင်ပြီးတိုးတက်စေကြတာဖြစ်ပါတယ်အဲ့တော့ဒီလောက်ရောက်ရင်တော်ပြီပေါ့ဆိုတဲ့စကားမျိုးဘယ်တော့မှမပြောပါနဲ့တင်ရင်မှုဆိုတာအဆုံးမရှိတာမို့ကိုယ့်ရဲ့စိတ်နေစိတ်တာ
အမှုအကျင့်အပြောဆိုအသိပညာဝဟုတုတာအတွေ့အကြုံအရာအလုံးကိုအမြဲတမ်းမြင့်တင်နေဖို့လိုအပ်ပါတယ်အရှိကိုအရှိတိုင်းလက်ခံဖို့လိုပါတယ်ကျွန်တော်တို့အနေနဲ့အရှိကိုအရှိတိုင်းလက်ခံတတ်ဖို့ဆိုတာခက်ခဲတဲ့အရာတစ်ခုပါဥပမာပြောရရင်ကိုယ့်ရဲ့ရုပ်ပိုင်းဆိုင်ရာတစ်ခုခုကိုလက်မခံနိုင်တာမျိုးစိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးအလိုမကျတာမျိုးတခြားသူနဲ့ပတ်သက်ပြီးပြုပြင်ပြောင်းလဲနေတာမျိုးကိုဆိုလိုတာပါလူတိုင်းမှမတူတဲ့အလှတရား၊ကွဲပြားတဲ့အရေးချင်းကိုစီနဲ့ကိုဆိုတာလောကမှာတဦးတယောက်တည်းဖြစ်မွေးဖွားလာတာဖြစ်ပါတယ်တော်ကမဘယ်နေရာပါဖြစ်နေတယ်ဆိုပြီးကိုလက်မခံနိုင်လို့စိတ်တက်ကြတာမျိုးတွေဟာတဘာဝမကျတဲ့ကိစ္စမျိုးတစ်ခုပဲဖြစ်ပါတယ်။ဒါအပြင်ကျွန်တော်တို့ပုံဝန်းကျင်ကလူတွေအားလုံးကိုကျွန်တော်တို့စိတ်တန်းကြမပြောင်းလဲနိုင်ပါဘူး။သူတို့မှလည်းသူတို့အမှုချင်းသူတို့ခံယူချက်သူတို့ပင်ကိုပုံစံနဲ့သူတို့ရှိကြတာဖြစ်ပါတယ်။ကျွန်တော်တို့အနေနဲ့စိတ်တန်းမကျဘူးဆိုတိုင်းအကုန်ပြောင်းလဲချင်နေလို့မရပါဘူး။လောကရဲ့မတူညီတဲ့သဘောတရားကိုနားလည်တတ်ဖို့လိုပါတယ်။ဒါကြောင့်ကိုတိုင်ရောကိုပတ်ဝန်းကျင်ကိုရောအရှိကိုအရှိတိုင်းနားလည်လက်ခံတတ်ဖို့ကြိုးစားဖို့တို့လိုအပ်ပါမယ်လက်လို့စပယ်မပြောပါနဲ့ယဉ်ကျေးမှုဆိုတဲ့ဘာသာရပ်ထဲမှာစကားအရာကအရန်ကိုရေးကြည့်ပါတယ်ကိုစကားကြောင့်တပားသူကိုဒုက္ခဖြစ်စေနိုင်တယ်လို့ကိုတိုင်အပြောမတော်တခွန်းဖြစ်သွားသူများလည်းရှိတာမို့စကားကိုလက်လို့စပယ်ပြောခြင်းကတကယ်ကိုကြောက်စရာပါပဲတချို့ဇလန်းအပြင်လက်တွေ့ဘဝမှာလည်းကြုံဘူးတွေ့ဘူးကြာမှာပါဝေဖန်စကားတွေကြောင့်ကိုတက်တည်ရတဲ့အဖြစ်မျိုးတွေလောင်ပြောင်မှုတွေကြောင့်အဖြူတဲလေးကနေပြီးအယောင်ဆိုးရတာမျိုးတွေဒါကြောင့်စကားကိုဘယ်တော့မှလက်လွတ်စပယ်မပြောသင့်ပါဘူးတတိတာပြောနေတာတော့မှအတိတ်ပဲနှောက်ကွာနဲ့ကိုမယူရတဲ့သဘောတက်ရောက်တာမျိုးတွေတော့ဖြစ်နေနိုင်သေးတာမို့စကားအရာတော့မပြောခင်တေချာစဉ်းစားပြီးစင်ကျင်တတ်ပါတယ်ဥပမာတချို့မိဘတွေဆိုရင်ကိုကလေးအမှန်နဲ့လို့သူများနဲ့အရန်နှိုင်းရှင်တာမျိုးတွေအရန်ဆူတာမျိုးတွေကကလေးကိုစိတ်ပိုင်းဆိုင်ရာထိခိုက်မှုတွေအများကြီးဖြစ်စေနိုင်ပါတယ်အတော့စကားကိုခက်လွယ်လွယ်ခက်ပေါ်ပေါ်တဘောထားပြီးဘယ်တော့မှမပြောပါနဲ့ဒါဟာစမတ်ကြသူတွေရဲ့အပြုတ်မှုမဟုတ်ပါဘူးစာများများဖတ်ပြီးများများနားထောင်ပေးရင်စကားအရာမှာလိမ္မာပါနဲ့လာမှာပါဟုတ်ကဲ့ပါအခုကျွန်တော်တင်ဆက်ပေးခဲ့တဲ့အရာလေးကတော့အတတ်နဲ့တူအတိတွေလည်းကြီးလာစေချင်တယ်ဆိုတော့အကြောင်းအရာလေးပဲဖြစ်ပါတယ်နောက်ထပ်လည်းအကြောင်းအရာကောင်းများကိုကျွန်တော်ရှာဖွေတင်ဆက်ပေးဦးမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel လို့ like and subscribe လုပ်ပြီးအားပေးကြပါဦးနော်ကြည့်ရှုပေးခဲ့ကြတဲ့မိတ်ဆွေများအားလုံးကျန်းမာချမ်းသာကြပါစေ။ကိုဗစ်ရောဂါကိုစက်မှုတန်ကနေလည်းကင်းဝေးနိုင်ကြပါစေ။